မင်္ဂလာပါခင်ဗျာဒီတစ်ပတ်တင်ဆက်ပေးမယ့်အကြောင်းကတော့မြန်မာပြည်ကဘာသာတရားများအကြောင်းပဲဖြစ်ပါတယ်ဘာသာတရားနဲ့ပတ်သက်ပြီးကျွန်တော်တင်ပြခဲ့တဲ့ဗီဒီယိုများကိုလေ့လာချင်သူများအတွက်ဆိုပြီးတော့ link မှာချထားပေးပါတယ်ဒီ link တွေကိုကျွန်တော်ရဲ့ဗီဒီယိုကိုကြည့်တဲ့အချိန်မှာ see more ဆိုတဲ့ဟာလေးကိုနှိပ်လိုက်လို့ရှိရင်အောက်မှာ link လေးတွေစာရေးတွေချလာမှာဖြစ်ပါတယ်မြန်မာပြည်ဟာဘာသာပေါင်းစုံမိတင်းနေထိုင်တဲ့နိုင်ငံဖြစ်ပါတယ်။ဘာသာတွေအနေနဲ့ဗုဒ္ဓဘာသာ၊ခရစ်ယာန်ဘာသာ၊အစ္စလာမ်ဘာသာ၊ဟိန္ဒူဘာသာ၊ရိုယာနတ်ကိုးကွယ်မှုအခြားဘာသာများစာရာတွေဖြစ်ပါတယ်။ဘာသာလိုက်မြန်မာပြည်မှာစတင်ထွန်းကားခဲ့တဲ့ခုနှစ်ကိုးကွယ်တဲ့လူမျိုးများ2014ခုနှစ်တပေါင်းစင်းအရဘာသာဝင်ဦးရေနဲ့နိုင်ငံလူဦးရေရဲ့ရခိုင်နှုန်းဘယ်လောက်ရှိတယ်ဆိုတာကိုပြောပြပေးပါမယ်။နံပါတ်1ဗုဒ္ဓဘာသာဗုဒ္ဓဘာသာဆိုရင်ခရစ်တဂရက် AD 7ရာစုနှစ်တုန်းကပုဂံပြည်မှာအနော်ထာမင်းကြီးရဲ့ကျိုးပန်းမှုနဲ့စတင်ထွန်းကားလာတယ်လို့ဆိုပါတယ်။မြန်မာပြည်မှာအများစုကိုးကွယ်တဲ့ဘာသာဖြစ်ပါတယ်။ကိုးကွယ်တဲ့လူမျိုးများကတော့ဗမာ၊ရခိုင်၊ရှမ်း၊မွန်၊ကယင်လူမျိုးများနဲ့တရုတ်လူမျိုးအများစုကကိုးကွယ်ကြတာပါ။ဘာသာဝင်ဦးရေ48တန်းကျော်ခန့်ရှိပြီးနိုင်ငံလူဦးရေရဲ့89.9%ရာခိုင်နှုန်းရှိပါတယ်။နံပါတ်1ခရီးယံဘာသာခရီးယံဘာသာဝင်များဟာသာသနာပြုများမရောက်ရှိခင်ကတည်းကမြန်မာပြည်မှာAD 16ရာစုခန့်ကရောက်နှင်ခဲ့ကြပါတယ်ဒီလိုရောက်ခဲ့သူများကိုကျွန်တော်တို့မြန်မာလူမျိုးများအနေနဲ့ဘယင်ကြီးများလို့ခေါ်ခဲ့ကြပါတယ်သာသနာပြုများဆက်တင်ခြေချခဲ့တဲ့အထောက်ထားများရ AD 18ရာစုမှာဒီခရီးယန်ဘာသာဟာဆက်တင်ထွန်းကားခဲ့တယ်လို့ဆိုရပါမယ်ကိုးကွယ်တဲ့လူမျိုးများကတော့ချင်းကချင်းကရင်နဲ့ဥရောပနယ်ဝင်အများစုကကိုယ်ပဲကြပါတယ်ဘာသာဝင်ဥယေ33သိန်းကျော်ခန့်ရှိပြီးနိုင်ငံလူဥယေရဲ့6.2%ရာခိုင်နှုန်းရှိပါတယ်နံပါတ်3အစ္စလာမ်ဘာသာအစ္စလာမ်ဘာသာဝင်များမြန်မာပြည်မှာပထမဆုံးခြေချခဲ့တဲ့မှတ်တမ်းများအရအစ္စလာမ်ဘာသာဟာ AD 900စုလောက်မှာစတင်ထွန်းကားခဲ့တယ်လို့ဆိုရပါမယ်အများစုကတော့အိန္ဒိယအနွယ်ဝင်များ၊ဘင်္ဂလီအနွယ်ဝင်များနဲ့အာရဗ်အနွယ်ဝင်များဖြစ်ကြတယ်လို့ဆိုရပါမယ်။ဘာသာဝင်ဦးရေ23သိန်းကျော်ခန့်ရှိပြီးနိုင်ငံလူဦးရေရဲ့4.3%ရာခိုင်နှုန်းရှိပါတယ်။နံပါတ်4ဟိန္ဒူဘာသာဟိန္ဒူဘာသာဟာဗုဒ္ဓဘာသာနဲ့ဆက်နွယ်ပြီးမြန်မာပြည်မှာစတင်ထွန်းကားခဲ့တဲ့အချိန်လဲဆက်နွယ်တယ်လို့ဆိုကြပါတယ်။အခုလက်ရှိကိုယ်ကယုံကြည်သူများကတော့အိန္ဒိယအနွယ်ဝင်များဖြစ်ကြတဲ့တမင်၊ဘင်္ဂလီ၊အိုဒီယာ၊ကတဲ၊ဂိုရခာမျိုးနွယ်ဝင်များဖြစ်ကြပါတယ်။ဘာသာဝင်ဦးရေ2,900ကျော်ခန့်ရှိပြီးနိုင်ငံလူဦးရေရဲ့3.5%ရာခိုင်နှုန်းရှိပါတယ်။နံပါတ်5ရိုယာနတ်ကိုကွယ်မှုအခုလက်ရှိဘာသာကြီးများမထွန်းကားခင်ကတည်းကမိမိတို့လူမျိုးနွယ်စုလိုက်ရိုးရာကိုးကွယ်မှုများရှိနေပြီဖြစ်ပါတယ်။ဒီရိုးရာကိုးကွယ်မှုများကနေလက်ရှိဘာသာတည်တည်ကိုဘာသာပြောင်းခဲ့ကြတယ်လို့ဆိုရပါမယ်။အခုလည်းဒီရိုးရာကိုးကွယ်မှုများဆက်လက်ရှိနေဆဲဖြစ်ပါတယ်။ရိုးရာနတ်ကိုးကွယ်မှုပြုလုပ်နေတဲ့သူများရဲ့ဥယျာဉ်ကတော့၄သိန်းကျော်ခန့်ရှိပြီးနိုင်ငံလူဥယျာဉ်ရဲ့3.8%ရာခိုင်နှုန်းရှိပါတယ်။နံပါတ်6ဂျူးလူမျိုးများဒါမှမဟုတ်ရင်ဣသရဲလူမျိုးများကကိုးကွယ်ကြပါတယ်။အရင်ကဘာသာဝင်ဦးရေ1,000ကျပ်ရှိခဲ့ပေမဲ့ဒုတိယကမ္ဘာစစ်နောက်ပိုင်းနဲ့1962ခုနှစ်နောက်ပိုင်းမှာမြန်မာပြည်ကနေထွက်ခွာခဲ့ကြပြီးတော့အခုလက်ရှိရန်ကုန်မြို့မှာလူဦးရေ20ခန့်သာကျန်တော့တယ်လို့ဆိုပါတယ်။နံပါတ်9အခြားဘာသာများအခြားဘာသာများဆိုတာကတော့တိတိကျကျသတ်မှတ်ဖို့ခက်ခဲတဲ့ဘာသာကိုးကွယ်မှုများကိုဆိုလိုတယ်လို့ယူဆရပါတယ်။ဘာသာဝင်ဦးရေ1,000ကျော်ခန့်ရှိပြီးနိုင်ငံလူဦးရေရဲ့
၃ညတသမတ်၂ရာခိုင်နှုန်းရှိပါတယ်။နံပါတ်၈ဘာသာမဲ့ဘာသာမဲ့ဆိုတာဖျားဒါမှမဟုတ်ရင်ဘာသာတရားအပေါ်ယုံကြည်လက်ခံမှုမရှိသူများနောက်ပြီးတော့ဘာသာတရားနဲ့ပတ်သက်ပြီးကြားနေအယူဝါဒကိုလက်ခံကျင့်သုံးသူများလို့ဆိုရပါမယ်။ဘာသာမဲ့ဥယေ၅သုံးကျော်ခန့်ရှိပြီးနိုင်ငံလူဥယေရဲ့၃ညတသမတ်၁ရာခိုင်နှုန်းရှိပါတယ်။ဓမ္မမိတ်ဆွေတို့ကြားသိထားတဲ့အချက်အလက်များနဲ့အကန့်ညွှန်းမှုရှိမရှိ comment မှာဆွေးနွေးပေးသွားပါအောင်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံကြရအောင်